မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံရေးကြံချပါစေကြောင်း PPTV ဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာသောတိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမຫນွေဦးလေးပြပါပထမဦးစွာမောင်တော်ရှိစစ်ကောင်စီတပ်ကို AA ကတိုက်ခိုက်ရဲမှူးတအူအလက်နက်ချအញ្ញံခံမှုအပါအဝင်14ဦးဖမ်းမိပြီးလက်နက်ခဲယမ်းများတင်ဆက်ရမည်တဲ့သတင်းတင်ဆက်ပါမယ်။ရခိုင်ပြည်နယ်မောင်တော်ရှိစစ်ကောင်စီတပ်ကို AA ကယနေ့တိုက်ခိုက်ရာရဲမှူးတအူလက်နက်ချအញ្ញံခံမှုအပါအဝင်14ဦးဖမ်းမိကြောင်းလက်နက်26လက်လက်နက်ခဲယမ်းများတင်ဆက်ရမည်ကြောင်း Arkan Princess Media ၏သတင်းဖော်ပြချက်အရသိရှိရပါသည်။အဆိုပါတိုက်ခိုက်မှုသည်ကရင်ပြည်နယ်ရှိ AA စခန်းကိုလေရင်ဖြင့်ပုံကျဲမှုအပေါ်လက်တုံပြန်တိုက်ခိုက်ခြင်းဖြစ်ကြောင်း AA ပြောခွင့်ရခိုင်သူခကတရားဝင်ထုတ်ဖော်ပြောဆိုထားတာပါဇူလိုင်လ18ရက်နေ့နနက်9နာရီအချိန်ရခိုင်ပြည်မောင်တော်မြို့နယ်စောင့်ပညာရွာနှင့်စကပင်းရင်ရခိုင်ရွာအကြားတွင်တခြင်းနနက်10:30မိနစ်အချိန်မောင်တော်မြို့နယ်ဒုံကလာရွာနှင့်ဝက်ချင်းရွာအကြားတွင်တခြင်းစစ်ကောင်စီတပ်နဲ့ကြားဆောင်တပ်ဖွဲ့ဝင်များပါဝင်သည့်ပူးပေါင်းတပ်ကို AA ကတိုက်ခိုက်ခဲ့ပြီးတိုက်ပွဲတွင်လက်နက်ချအညံခံသောရဲမှုအပါအဝင်စစ်တုံးပန်းစုစုပေါင်း14ဦးပစ္စတိုနှစ်လက်လက်နက်ငယ်24လက်အပါအဝင်လက်နက်ခဲယမ်းအများအပြားစစ်သုံးဆောင်ပစ္စည်းများကိုတင်ဆက်ရမည်သည်ဟုသိရှိရပါသည်ဆလပီမကွေးစိတ်ဖြူတွင်စစ်တပ်စစ်ကြောင်းမိုင်းဆွဲပစ်ခတ်တိုက်ခိုက်ခံရပြီးခုနှစ်ဦးသေဆုံးတဲ့သတင်းတင်ဆက်ပါမယ်။မကွေးတိုင်းစိတ်ဖြူမြို့နယ်မှာစစ်ကြောင်းထိုးလာသောအင်အား200ကျော်ဝန်းကျင်ခန့်ရှိအကြမ်းဖက်စစ်တပ်စစ်ကြောင်းကိုဇူလိုင်လ18ရက်နေ့မွန်းလွဲ 2:30 မိနစ်တွင်စောစိတ်ဖြူလမ်းပိုင်းမိုင်းတိုင်44အရောက်တွင်ဒေသခံကာကွယ်ရေးတပ်ဖွဲ့များကပစ်ခတ်မိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သား9ဦးသေဆုံးခဲ့ကြောင်းLSRPDF YRPA တပ်ဖွဲ့ထံမှသိရှိရပါသည်စစ်တပ်စစ်ကြောင်းကို LSRPDF တပ်ဖွဲ့ကစောစိတ်ဖြူလမ်းပိုင်းမိုင်းတိုင်44တွင်ပြစ်ခတ်တိုက်ခိုက်ခဲ့ပြီးနောက်မိုင်းလေးလုံးဖြင့်ထပ်မံဖောက်ကွဲတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးစစ်သား9ဦးသေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိခဲ့တာပါမိုးပြဲတွင်စစ်တပ်စစ်ကြောင်းစနိုက်ပါဖြစ်ပစ်ခတ်ခံရပြီးနှစ်ဦးထပ်မံတိုက်ဆုံတဲ့တွင်ဆက်လက်တင်ဆက်မှာပါ။ရှမ်းပြည်နယ်နှင့်ကယားပြည်နယ်အဆက်မိုးပြဲမြို့ပေါ်သို့စစ်ကြောင်းထိုးလာသောအကြမ်းဖက်စစ်တပ်ကို PDF တပ်ဖွဲ့နှင့်ကရင်နီကာကွယ်ရေးတပ်ဖွဲ့များကဇူလိုင်လ18ရက်နေ့တွင်စနိုက်ပါများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ခြင်းကြောင့်စစ်သားနှစ်ဦးထပ်မံတိုက်ဆုံခဲ့ကြောင်းမိုးပြဲပြည်သူကာကွယ်ရေးတပ်ဖွဲ့ထံမှသိရှိရပါသည်။မနက်9နာရီဝန်းကျင်တွင်အကြမ်းဖက်စစ်ကောင်စီတပ်မှပစ်ခတ်လိုက်သောလက်နက်ကြီးကြောင့်စီကားတရက်ကွက်နေအိမ်တစ်လုံးမီးလောင်ကျွမ်းခဲ့ကြောင်းသိရှိရပါသည်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်ရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုဇူလိုင်လ19ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်တရင်ချက်လက်တွေကိုတင်ဆက်ပေးသွားမှာပါ။အနာသိအကျံဖက်စစ်အုပ်စု၏ပြည်သူလူထုအပေါ်အကျံဖက်ဖိနှိပ်ဖန်စီတက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်သန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်ရပြည်သူခန့်စစ် People Defensive War ကိုဆင်နွှဲလျက်ရှိပါသည်။တရင်ချက်လက်များအရ18/9/2022တနင်္လာနေ့တွင်စစ်ကောင်စီတပ်ဖွဲ့ဝင်53ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ19ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါသည်။စစ်အာဏာရှင်စနစ်မြို့မမြေပေါ်မှာအပြေးတိုင်းချုပ်ငြိမ်းရေးနဲ့ Federal Democracy တည်ဆောက်ရေးအတွက်ညှိနှိုင်းစွာဆန္ဒပြသည့်လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လျက်ရှိပါသည်။မြေပြင်မှာယခုတွေ့ရတဲ့အချက်အလက်များထက်ပို၍ဖြစ်ပွားနိုင်ပါရဲ့ရှင်။